ကျဘူးအနေနဲ့ဟိုအလူအများကြီးမလုပ်ဖြစ်ပါဘူးကိုလုပ်တဲ့အလူလေးရာမြုံမုံတမုံမြပဲရှိပါအလူတိုင်းတက်နိုင်တဲ့အလုပ်ကလေးတွေပါပဲကျဘူးကတော့ကိုရှိတယ်မို့ပိုးလေးနဲ့လူတန်းပြစ်တာဆိုတော့လေဟိုအများကြီးမလူတန်းနိုင်ပါဘူးပြီးတော့ဒီမြေတောင်မောင်ကျောင်းကကလေးတွေကိုရွှေဘိုးကုညီပေးဖြစ်တယ်ဆိုတော့လေဖုံဖုံကြီးကလည်းကလေးတွေပို့ပေးခြင်းနဲ့ရွှေဘိုးတို့အနေနဲ့လည်းအလူငွေအများကြီးမတက်နိုင်တဲ့ခါကျတော့ happy zone ကမမကိုအကူညီတောင်းပြီးတော့ကလေးကိုလိုက်ပို့ပေးဖြစ်တာဆိုတော့လေရွှေဘိုးဘက်ကအများကြီးလုပ်ပေးရတာမျိုးမရှိပါဘူးဟုတ်မိဘမဲ့ကလေးတွေအကုန်လုံးကိုယ့်ရဲ့မောင်လေးညီမလေးကိုသားသမီးတို့သဘောထားပါတယ်ဟိုသူတို့ပျော်နေရမြင်တဲ့အချိန်နဲ့စိတ်မကောင်းဖြစ်တဲ့သူတို့ဝမ်းနေနေရမြင်တဲ့အချိန်နဲ့စိတ်မကောင်းဖြစ်တဲ့ပေါ့နော်ကိုဘက်ကတက်နိုင်တာလေးတွေပဲလှုပ်ပေးခွင့်ရရတဲ့လေတကယ်ကိုအမလို့အမရဖြစ်မိပါတယ်ကိုသားပြည့်စုံတဲ့သူတယောက်ဆိုရင်သူတို့အတွက်လိုအပ်ချက်လေးတွေအများကြီးဖြည့်ဆည်းပေးနိုင်အောင်စူးစမ်းပါပါဟုတ်ဖြူဖို့အနေနဲ့ LGBT ဆိုတာ LGBT နဲ့ဘောဘလို့ခေါ်မလဲမစိမ်ကိုယ့်ရဲ့မိသားစုဝင်တွေလို့ဖြစ်နေပြီရွှေဘိုးမိတ်ကက်ဆရာတွေရှိမယ်ဒီဇိုင်နာတွေရှိမယ်ရွှေဘိုးတို့တငယ်ချင်းတွေထဲမှာလည်းတွန်နေအများကြီးရှိရပေါ့နော်အဲ့လိုဆိုတဲ့ခါကျတော့ဟိုသူတို့တွေအကုန်လုံးကလူတွေကလူတွေကြီးပဲပခုံးတစ်ဖက်ကြောင်မှာခေါင်းပေါက်နေတဲ့သူတွေကြီးပဲဒါပေမဲ့တချို့ LGBT တွေတော်တော်များများကရွှေဘိုးတို့တွေထပ်တောင်အများကြီးဟိုအရင်ချင်းရှိပြီးတော့တကယ်ကို level အရင်မြင့်နေပြီကျွဲဝချမ်းသာပြီတကယ်ကိုသူတို့ရဲ့ကျွမ်းကျင်တဲ့ဆိုင်ရာပေါ့နော်အလုပ်တွေလုပ်ငန်းလုပ်ငန်းမှာတကယ်အောင်မြင်နေကြတဲ့သူတွေအများကြီးပဲရှိရယ်နှိမ်စရာလူလည်းမဟုတ်ပါဘူးဒါကဟိုလူတချို့ကတော့ပေါ့နော်ဟိုနှိမ်ကျင်နဲ့နှိမ်ကောင်းနှိမ်မှာပေါ့ရှုပ်ဖို့အနေနဲ့ဒါမိသားစုဝင်တွေလို့ဖြစ်နေတဲ့အခါကျတော့ကိုယ့်ရဲ့ဆွေမျိုးတွေလည်းဟုတ်တယ်ကိုယ့်ရဲ့မောင်နှမတွေဆိုတော့ဟုတ်တယ်မိသားစုဝင်တွေလည်းဟုတ်တယ်အဲ့လိုမျိုးရှုပ်ဖို့အနေနဲ့တခါမှနှိမ်တာမျိုးဟိုမရှိခဲ့တယ်လို့သူတို့အမြဲတမ်းအထင်ကြီးလေးစားနေပြီးတော့ချစ်ခင်ရတဲ့ချစ်ခင်နေရတာပါကိုယ်လည်းအမြဲတမ်းသူတို့သူတို့စီကကိုညီမှုတွေအများအားရယူခဲ့တဲ့သူတွေပဲအဲ့ခါကျတော့ဟိုသူတို့ကြောင့်ရွှေဘိုးတို့ဆိုအများကြီးအခုအလုပ်တွေဆိုလဲ make up တွေလုပ်ပေးတယ်အဝတ်အစားတွေပြင်ဆင်ပေးတယ်သူတို့ကြောင့်ရွှေဘိုးအများကြီးကိုလုပ်ချင်တဲ့အလုပ်ပေါ်မှာကောင်းကောင်းလုပ်ရတဲ့အတွက်ကြောင့်မှ LGBT အကုန်လုံးကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးနှိမ်ပြီးတော့ဟိုတကယ်ကိုယ့်ကိုယ်တသက်သေသွားတဲ့သူနှစ်ယောက်လောက်ရှိရယ်ပေါ့နော်တကယ်ကိုစိတ်မကောင်းဖြစ်မိပါတယ်နောက်အဲ့လိုလူမျိုးတွေမဖြစ်အောင်လို့ဟိုကိုယ့်ရဲ့ပတ်ဝန်းကျင်ပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းတွေပဲဖြစ်ကိုတိုင်းပဲဖြစ်ဖြစ်ကိုယ့်ရဲ့အပြောဆိုလေးတွေပြုမှုအနေထိုင်လေးစင်ကြင်တက်ပါတယ်သူများတွေမှာတခုခုလူတိုင်းမှာတော့ရွှေဘိုးတို့မှာပဲဖြစ်လူတိုင်းမှာအားနည်းချက်ရှိတယ်အာစိတ်ဓာတ်ကြောင့်မို့ရှိရယ်စိတ်ဆင်းရဲမို့ရှိရယ်သူများရဲ့အားနည်းချက်ကိုမပြောစေချင်ဘူးကိုကြောင့်သူများဟိုဒီလိုတက်တဲ့သွားရတယ်ဆိုလို့ရှိရင်တကယ်ကိုဟိုတတလုံးနောင်နာရနိုင်မယ်အဖြစ်မျိုးမဖြစ်စေချင်ဘူးပေါ့နော် LGBT အကောင်လုံး support လုပ်ပေးပါရွှေဘိုးကိုယ်တိုင်းလည်း support လုပ်ပါတယ်လို့ဟုတ်ရွှေဘိုးကတော့အမှန်တမ်းပြောရင်ဘာမှဘလို့ခေါ်မလဲအများကြီးမပြောတတ်ပါဘူးပေါ့နော်ရွှေဘိုးပြောချင်တာလေးတခုကတော့ကို့အတိုင်းဝိုင်းမှာဥမာကို့ဘဝကကိုလျှောက်နေတဲ့လမ်းကိုဖြစ်ချင်တဲ့လမ်းကိုလျှောက်တယ်ကိုမဖြစ်ချင်တဲ့လမ်းကိုမလျှောက်ဘူးသူတပားကသူများလျှောက်ချင်တဲ့လမ်းသူတို့ဘဝသူတို့ရွေးချယ်ပိုင်ခွင့်ရှိတယ်ဒါကကို့ရဲ့အခွင့်အရေးပဲလေအဲ့အခွင့်အရေးတခုသူ့ဘဝနဲ့သူစူးစမ်းနေတယ်သူ့ဘဝနဲ့သူနေနေတာကိုကိုမကြိုက်ရင်မပတ်သက်နဲ့အပေါင်းအသင်းမလုပ်နဲ့သူများကိုတော့ပြီးထိခိုက်နေတာမပြောစေချင်ဘူးပေါ့နော်ဒါရွှေဘိုးကဘလို့ခေါ်မလဲတောင်းဆိုတာပေါ့နော်ကိုကြောင့်သူများထိခိုက်သွားမလုပ်စေချင်ဘူး LGBT တွေအနေနဲ့သူတို့ဟိုရှုံချတာမျိုးကဲ့ရတာမျိုးမလုပ်စေချင်ဘူးပေါ့နော်ရွှေဘိုးတို့အမှုပညာအတိုင်းဝိုင်းမဖြစ်ဖြစ်ရွှေဘိုးတို့ပတ်ဝန်းကျင်မှာဖြစ်ဖြစ်ပေါ့နော်ဟိုတတလုံးဒီ LGBT ရဲ့အမြင်ရှိနေမှာပဲဒါမှလည်းလူတွေအကုန်လုံးပြည်စုံတာလေနော်ရွှေဘိုးတို့ဒီလူအတိုင်းဝိုင်းမှာယောက်ျားရှိမယ်မိန်းမရှိမယ် LGBT တွေရှိမယ် LGBT တွေကဟိုလူတွေကိုဒုက္ခပေးရဲဆိုတဲ့ဟာမျိုးတစ်ခါမှမကြားဘူးပါအကူညီပေးရဲဆိုတာပဲကြားဘူးတယ်ပေါ့နော်ဘာကြောင့်ကဲ့ရတာလဲဘာကြောင့်ရှုံချတာလဲအဲ့လိုလူမျိုးလူတွေရဲ့စိတ်ကိုလည်းရွှေဘိုးအံ့ဩမိတယ်အဲ့ကြောင့်ဟိုနောက်လူတွေကိုထပ်မဖြစ်စေချင်ဘူးပေါ့နော်အခုဒီနှစ်ယောက်လောက်နေတယ်တော်တော်လေးကိုကိုပဲဖြစ်ဖြစ်ဒီ Facebook မှာပဲဖြစ်ဖြစ်ပေါ့နော်ဒီတငယ်ချင်းအပေါင်းအသင်းမှာပဲတော်တော်လေးကိုတင်ငန်းစာယူစရာဖြစ်နေပါပြီအော်နောက်ကိုပါဇက်ကြောင်ပေါ့နော်တခြားလူမထိခိုက်ပါစေနဲ့တခြားလူရဲ့ဘဝမတည်သွားပါစေနဲ့ရွှေဘွားဒါလေးပဲတောင်းဆိုချင်ပါတယ်ရှင့်အပိနဲ့ပရိသတ်တွေကလည်းကျမ်းမာချမ်းသာကြပါစေရွှေဘွားရဲ့အမှုပညာညီကောင်မောင်နှမတွေရောအမားတို့မီဒီယာအကူမတွေရောရွှေဘွားကာယကံဝစီကံမနောကံနဲ့တထောင်းထောင်းကတခုခုကုညီကြရတဲ့ရွှေဘွားဒီနေရာမှာယက်တည်နိုင်တာပါအားလုံးကျေးဇူးများတင်ပါတယ်ရှင့်